လာပါရှင်ကျမတို့ခိုင်ပန်းနူပါဒီဗီယိုမြန်တန်းကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။မောင်နှမြို့နယ်မြောက်ပိုင်းတောင်ပြိုဖြူဟာကိုရေချောင်းလမ်းကနေပြီးတော့ဆက်လက်နဲ့အင်အားဖြည့်တင်းလာတဲ့စစ်ကောင်စီရင်းနှစီကိုစက်တင်ဘာလ19ရက်နေ့ညနေ6နာရီကျော်ကအေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့တိုက်ပွဲနီးစပ်သူတွေနဲ့ဒေသခံတွေကပြောပါတယ်။မောင်တော်ဘက်ကနေပြီးတော့ဆလနဲ့အင်အားပို့လာတဲ့စစ်ကောင်စီရင်နှစ်စီးကိုကွင်းသီးပင်ချောင်းဝနာမှာအေကကြားဖြတ်တိုက်ခိုက်သိမ်းပတ်လိုက်တာဖြစ်ပြီးတော့စစ်ကောင်စီဘက်ကလက်နက်တွေအပြည့်တင်ဆောင်လာပြီးဆက်လီတစီမှာစစ်သား၄ယောက်ပဲပါတယ်လို့အမည်မဖော်လိုတဲ့တောင်ပြိုဒေသခံတူကပြောပါတယ်။လက်ရှိမှာတော့မောင်တော်နယ်ထဲမှာရခိုင်တပ်တော်အေကစေအရအသားကြီးရနေပြီးတော့ရခိုင်ပြည်နယ်နေရာအနှံ့မှာလည်းတိုက်ပွဲတွေပိုပြီးတော့ပြင်းထန်လာနိုင်တယ်လို့ ULA ရဲ့ပြောခွင့်ရသူခိုင်ဒုခကစက်တင်ဘာလ19ရက်နေ့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားသွားခဲ့ပါတယ်။စစ်ကောင်စီဘက်ကပြီးခဲ့တဲ့စက်တင်ဘာလ14ရက်နေ့ကလည်းမောင်းတော်ကညင်ချောင်းစီဝါရေးဆောင်ကိုတင်မော့နှစ်စီးနဲ့စစ်ရင်အား6ရာကျော်ဖြစ်တင်းခဲ့တယ်လို့ရေတပ်ကလည်းဆက်လေတွေအသုံးပြုပြီးတော့လက်နက်တွေကိုတောင်ပြိုလက်ဝဲစစ်ဗျူဟာအထိအင်အားဖြည့်တင်းခဲ့ပါသေးရဲ့ရှင်။စစ်ကောင်စီခန့်အပ်ထားတဲ့အရာရတိုင်းဝန်ကြီးချုပ်ဦးတက်မောင်လင်းစက်တင်ဘာလဒုတိယပတ်ကစပြီးတော့ကိုဗစ်ရောဂါကူးစက်ခံထားရတယ်လို့တိုင်းဆိုရအဖွဲ့နဲ့နှိဆက်သူတွေစီကနေသိရပါဗျ။စက်တင်ဘာလဒုတိယပတ်လောက်ကစတင်ပြီးတော့ရောဂါကူးစက်ခံရတာသိပေမဲ့သတင်းဖုံးအုပ်ထားပြီးအပြင်းမထွက်ဘဲနဲ့ကုသမှုတွေလှုံ့ဆော်နေတာလို့တိုင်းဆိုရအဖွဲ့ရောကလုံခြုံရေးအရာအမည်မဖော်လိုတဲ့ဝန်ထမ်းတူက DPP ကိုပြောပါဗျ။ကျန်တဲ့ဝန်ထမ်းတွေလည်းကူးစက်ခံရမှုရှိနေတယ်လို့တိုင်းထွေအုပ်လည်းကူးစက်ခံထားရတယ်လို့ပြောပါတယ်။စက်ကောင်စီခံထားတဲ့ ARI တိုင်းဆိုရအဖွဲ့ကဝန်ကြီးတော်တော်များများကိုဗစ်ရောဂါဖြစ်နေတဲ့အပြင်တိုင်းထွေအုပ်ရုံးကဝန်ထမ်းတော်တော်များများရောဂါကူးစက်ခံထားရတယ်လို့ဆိုပါတယ်။စက်တင်ဘာလ19ရက်နေ့မှာတိုင်းထွေအုပ်မင်းကြီးရဲ့အမျိုးသမီးသေဆုံးခဲ့တာရှိတယ်လို့နိုင်ရေးကိုလည်းလူသိမခံဘဲနဲ့လုံနေတာရှိတယ်လို့တိုင်းဆိုရအဖွဲ့နဲ့နှိဆက်သူတွေကပြောပါတယ်ရှင်။ဒုတိယကြိမ်ငင်းချင်းဆွေးနွေးပွဲအတွင်းကြိုတင်ပြင်ဆင်ညှိနှိုင်းဆွေးနွေးထားတာမရှိတဲ့အတွက်ကြောင့်စစ်ကောင်စီရဲ့ရှင်းလင်းချပြမှုတွေအပေါ်ပြန်လည်တင်ပြဆွေးနွေးနိုင်တာမရှိသလိုကရင်ပြည်နယ်ကတိုက်ပွဲတွေနဲ့ပတ်သက်ပြီးတော့တင်ပြဆွေးနွေးနိုင်တာတွေမလုပ်နိုင်ခဲ့ဘူးလို့ KNU KNNAPC ငင်းချင်းကောင်စီတာဝန်ရှိသူတယောက်ကပြောပါရယ်။အောင်ခန့်သတင်းပေးပို့ထားပါရယ်ရှင်။တိုင်းနာမည်နဲ့ခိုင်ဖွဲ့တွေနဲ့ညှိနှိုင်းပြဆွေးနွေးမှုစစ်ကောင်တော်ဗိုလ်ချုပ်ဦးကြီးမင်းအောင်လိုင်းကစတင်ဖိတ်ခေါ်ခဲ့ပြီးနောက်လက်နက်ငယ်ဆက်ဝတ်နဲ့ဒုတိယကြိမ်ထပ်မံဆွေးနွေးနေပါရယ်။စက်တင်ဘာ14ရက်ကဒုတိယကြိမ်ဖြစ်ခေါ်တဲ့တွေ့ဆုံဆွေးနွေးပွဲကို KNU KLPC ငင်းငယ်ကြီးကောင်စီဒုက္ခရဒေါက်တာနောက်ပေါ်တို့ဦးဆောင်တဲ့ကိုယ်စားလှယ်ပွဲနဲ့ဒူစီချိုးပြခင်းတက်တို့ DKBA စီဦးစီချိုးစော်စတီဦးဆောင်တဲ့ကိုယ်စားလှယ်ပွဲတက်ရောက်ခဲ့ပါတယ်။တွေ့ဆုံဆွေးနွေးပွဲကို KNU KLPC နဲ့ DKBA ကိုယ်စားလှယ်ပွဲနဲ့တူမွန်ပြည်သက်ပါတီ MISP ကိုဖိတ်ကြားခဲ့ပေမဲ့တက်ရောက်ခဲ့တာမရှိပါဘူး။ကြိုတင်ပြင်ဆင်ညှိနှိုင်းဆွေးနွေးတာမရှိတဲ့အတွက်စစ်ကောင်စီရဲ့ရှင်းလင်းချပြမှုတွေပေါ်ကြကြပြန့်ပြန့်ရှင်းလင်းတင်ပြဆွေးနွေးနိုင်တာမရှိဘူးလို့ကျန်ရရှိနေနိုင်တော့မရှိပါဘူး။ဒီပြည်နယ်မှာလည်းပြည်နယ်တစ်ခုလုံးမဟုတ်သေးကြအောင်မှာနေရာဒေသတော်တော်များများမှာတော့ဒါဒီကိစ္စကမ်းမှုရှိနေတယ်ဆိုတာပကတိရှိကြဖြစ်ပါတယ်။ဒီနိုင်မှုတွေလှုပ်ဆောင်နိုင်ဖို့ဒါဟိုရက်ွက်တာတဲ့ပြောင်းမှုတွေပေါ့လေ။အဲ့ဒီကိစ္စရတွေကိုတော့ဒါဒီအခါမှာတော့ဒီလိုအနေနဲ့ဒါကျန်ရရှိနေမှုတွေပါဒီမလုပ်နိုင်ခဲ့ပါဘူး။အခုဒုတိယကြိမ်တွေ့ဆုံဆွေးနွေးပွဲအတွင်းတိုင်းဒေသနဲ့ကိုင်ပွဲစည်းတွေရဲ့နိုင်ငံရေးလှူလာခြင်းနဲ့အနာဂတ်လုပ်ငန်းစဉ်တွေကိုရင်းနှီးပွင့်လင်းစွာဆွေးနွေးညှိနှိုင်းဖို့လမ်းဖွင့်ထားတယ်လို့စစ်ကောင်စီကပြောဆိုထားပါတယ်။ဒုတိယကြိမ်တွေ့ဆုံဆွေးနွေးပွဲကိုရှမ်းပြည်ပြည်နယ်ဒေသခံကောင်စီရှမ်းပြည်တပ်မတော် RCSSSA ပို့မျိုးသားလူမျိုးရေးဖွဲ့ချုပ် PLO လောက်ဒီမိုကရက်တစ် CEO RDU နဲ့ရခိုင်ပြည်လူမျိုးရေးပါတီ ALP တို့တက်ရောက်ခဲ့ပြီးဖြစ်ပါတယ်။တွေ့ဆုံဆွေးနွေးပွဲမှာကုလူမျိုးတစ်ခုလည်းဝယ်ကြည့်လို့မရဘူး။ခြားတိုင်းရင်းသားတွေရဲ့အခြေအနေနဲ့အံမကြရရင်ဒုတိယရက်ကဆုံးဖြတ်လို့မရဘူးစိန်ခေါ်မှုရှိနိုင်တယ်လို့ကင်းရဲ့မျိုးသားဒီမိုကရက်တစ်ပါတီဘိုးကောင်ဝင်ပြောက်ကပြောပါတယ်သူတို့အမတ်ချက်မပေးနိုင်တဲ့သဘောမှာတော့ရှိနေတဲ့သဘောပေါ့နော်ဟိုပါပါကြောင့်လို့ကိုကဥဆောင်တာမှန်တယ်နောက်လိုက်တွေသဘောထားတွေကလည်းဟိုနည်းနည်းတော့မတူညီရည်ရှိနိုင်တယ်နော်အဲ့ဒီပုံမှာသူတို့အမတ်ချက်ပေးဖို့အတွက်ထက်ခဲရလားပေါ့နော်ဒါပြလဲဆိုတော့ဒီနိုင်ငံတစ်ခုပြောမယ်ဆိုရင်ကျွန်တော်တို့ကကိုယ်လူမျိုးတစ်ခုတည်းဆိုကြည့်လို့တော့မရဘူးပေါ့နော်နောက်လေပြောသလိုပေါ့တခြားတိုင်းသားတွေရဲ့အခြေအနေရယ်ကိုယ်လူမျိုးထဲမှာတောင်မှရှုပ်ထွေးနေတယ်နော်အဖွဲ့တွေမှာရှုပ်ထွေးနေတဲ့အခါကျတော့
ီဟာလည်းပြောမဆိုရင်တော့တခြားလူတွေရေးမအကုန်လုံးရဲ့အကံမကြားရရင်လည်းချိန်ခေါ်မှုတော့များမှာပေါ့နော်စကောင်းတော့ပြမကျင်ဖိတ်ခေါ်တဲ့ဆွေးနွေးပွဲကိုဝါဘီပြည်စီညီညွတ်ရေးပါတီ UWSP UWSA အမျိုးသားဒီမိုကရေစီမဟာမိတ်တပ်ဖွဲ့ NDA မိုင်းလားဖွဲ့ချမ်းမီတုတ်တဲ့ရေးပါတီ SSP SSA ချမ်းမီပြည်ထောင်စုကောင်စီ RC SS SSA ရခိုင်ပြည်လူမျိုးရေးပါတီ ALP ဒီမိုကရေစီချိုးပြုတ်ကင်းတပ်ဖွဲ့ DKPA မွန်ပြည်ပါတီ MISP ကင်းငင်းငင်းကောင်စီ KNU KLPC ပို့အမျိုးသားလူမျိုးရေးဖွဲ့ချုပ် PLO လောက်ဒီမိုကရေစီအစည်းအရုံးအဒီယူတို့တက်ရောက်ဆွေးနွေးခဲ့ပါတယ်စစ်ကောင်းတော်ဖိတ်ခေါ်တဲ့ညီညီဆွေးနွေးပွဲကိုတွားရောက်ခဲ့တဲ့အဖွဲ့အများစုဟာစစ်ကောင်းလေးတက်တဲ့တိုက်ဝဲတွေဖြစ်ပွားတာမရှိတဲ့အဖွဲ့တွေဖြစ်ကြပြီးအခုလက်ရှိတိုက်ဝဲတွေဖြစ်ပွားနေတဲ့ KNU KIA KMPP CNF AA နဲ့ TNLA စတဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေကတော့တွားရောက်ခဲ့တာမရှိပါဘူးစစ်ကောင်းတော်ကတစ်ဖက်မှာညီညီဖိတ်ခေါ်ပြီးတိုင်းသားဒေသတွေမှာစစ်အားတိုးချဲ့ပြီးစီးရဲလို့ရှောင်းမှုတွေပုံမလုံးဆောင်လာတဲ့အတွက်နှစ်ဖက်တိုက်ဝဲတွေပြင်းထန်နေတယ်လို့ KNU တချို့နေပြည်တော်တွင်တမခုနကလည်းဂျန်နမီတွေမှာတိုက်ပွဲတွေနေ့စဉ်ဖြစ်ပွားနေတယ်လို့လေကြောင်းတိုက်ခိုက်မှုတွေကိုပါလှုပ်ဆောင်နေပါတယ်ကျွန်တော်အောင်ခန့်ပါစကိုင်းတိုင်းကလေးမြို့နယ်တောင်ပတ်၅မိုင်ခန့်အကွာမှာရှိတဲ့ဤပညာတက္ကသိုလ်ကလေးအဝင်ပေါက်တောင်ပတ်ကိအနီးကစစ်ကောင်စီတပ်သားအဆောင်တွေကိုစက်တင်ဘာလ၁၉ရက်နေ့နေ့လယ်ပိုင်းကမိုင်းခွဲတိုက်ခိုက်ခဲ့တယ်လို့ PDF ကလေးတာဝန်ရှိသူကပြောပါတယ်ပဒီရကလေးတရင်နှစ်နဲ့မိုင်းဖွဲကစစ်ကောင်စီတပ်သား၄ဦးကင်းဆောင်လဲလှယ်ပို့သွားတဲ့အချိန်မှာအသင်းတပ်ဆင်ထားတဲ့မိုင်းနှလုံးကိုဖောက်ခွဲခဲ့တာလို့ဆိုပါရယ်အဲ့လိုတိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီတပ်သားတွေအနီးတစ်ဝက်ကိုနိုင်ဝက်ကြောင်လို့တနက်နဲ့ပြစ်ခတ်ခြောက်လှမ်းခဲ့ပြီးတော့ခီးသွားဒေသခံတွေကိုစစ်ဆေးမှုလုပ်နေတယ်လို့ဒေသခံတွေကပြောပါရယ်အခုလိုတိုက်ခိုက်ခဲ့ပြီးတဲ့နောက်မှာတော့ရဲဘော်တွေအနေနဲ့ဘေးကင်းတဲ့နေရာကိုချက်ချင်းရွှေ့ရတာဖြစ်လို့စစ်ကောင်စီဘက်ကအထိကိတ်သိဆုံးတာနဲ့ပတ်သက်ပြီးတော့အတိမပြုနိုင်ခဲ့ဘူးလို့ကလေးပီဒီရဲ့တရင်နှစ်ကအသည့်ပြပြောဆိုထားပါတယ်ရှင်။မကွေးတိုင်းပခုတ်ကူမြို့နယ်ဆိုင်ကောင်းကြီးရွာကိုစက်တင်ဘာလ17ရက်နေ့နေ့လယ်ပိုင်းကမိရှုဖြစ်စီနေတဲ့စစ်ကောင်စီစစ်ကြောင်းကိုပြည်သူ့ကာကွယ်ပူးပေါင်းတပ်တွေကတိုက်ခိုက်ခဲ့ကြရလို့သိရပါတယ်။စစ်ကောင်စီတပ်ကိုပခုတ်ကူမြို့ပြပျောက်ကြားတပ်ဖွဲ့နဲ့မြိုင်ပခုတ်ကူရေစကြိုမဟာမိတ်တပ်ဖွဲ့တွေပူးပေါင်းပြီးတော့လက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ကြတာလို့ပခုတ်ကူမြို့ပြပျောက်ကြားတပ်ဖွဲ့ကထုတ်ပြန်ပြောဆိုပါရယ်နှစ်ဖက်ပြန်လည်ပစ်ခတ်မှုဖြစ်ပွားပြီးနိုင်ဝက်လောက်အကြာမှာတော့မဟာမိတ်ပူးပေါင်းတပ်ကတော်လန်ရဲဘော်တွေအထိခိုက်ကြဆုံးမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဆိုထားပါရယ်စစ်ကောင်စီစစ်ကြောင်းမှာညအချိန်မှာမြန်မြွနယ်တောင်ပိုင်းညောင်ကုန်းကြီးရွာအရှိကိုရောက်ရှိနေပြီးတော့အချိန်မြွေတိုက်ပွဲဖြစ်ပွားနိုင်တာကြောင့်ပြည်သူတွေအနေနဲ့စစ်ကောင်စီစစ်ကြောင်းနဲ့ဝေးရမှာနေထိုင်ကြဖို့အတိပေးထုတ်ပြန်ထားပါတယ်ရှင်တနင်္သာရီတိုင်းကော့တောင်ခရိုင်ဗိုလ်ပြင်းမြို့နယ်တဲကဝါရင်ရွာနဲ့ဝါချောင်းရွာကြားမှာစစ်ကောင်စီရင်တန်းကိုစက်တင်ဘာလ19ရက်နေ့နေ့လယ်ပိုင်းကကြားဖြတ်တိုက်ခိုက်ခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်ကော့တောင်းခရိုင်တရင်တက်ကထုတ်ပြန်လိုက်ပါတယ်။ပြည်ကြီးမနိုင်မျိုးဘက်ကနေပြီးတော့ဗုတ်ပြင်းမျိုးဘက်ကိုမောင်းနှင်လာတဲ့စစ်ကားကြီးလေးစီးနဲ့အင်စီကားတစ်စီးကိုနန်းထိုင်အောင်စစ်ဆင်ရေးအနေနဲ့ကြားဖြတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီစစ်ကောင်စီရင်တန်းဟာဗုတ်ပြင်းမျိုးအခြေပြုစကခ73တရင်ကဖြစ်ပြီးတော့စစ်ကားတစ်စီးစီမှာစစ်ကောင်စီတပ်သားအင်အား30ဝန်းကျင်လိုက်ပါလာတယ်လို့ထုတ်ပြန်ချက်တွေအရသိရပါတယ်။အဲ့လိုကြားပြတ်တိုက်ခတ်ခဲ့ပြီးတဲ့နောက်မိနစ်20ဝန်းကျင်ခန့်ပြစ်ခတ်တိုက်ခိုက်မှုဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီဘက်ကထိခိုက်ကြဆုံးတာတွေကိုစစ်ဆင်နေဆဲဖြစ်ပြီးတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဘက်ကတော့ထိခိုက်မှုမရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့တပ်ဖွဲ့တာဝန်ရှိသူကပြောပါတယ်တနင်္သာရီတိုင်းကလမ်းပိုင်းတွေမှာစစ်ကောင်စီရင်နှန်းတွေမကြာခဏဆိုလိုပဲမိုင်းဆွဲတိုက်ခိုက်ခံရတာနဲ့ကြားပြတ်တိုက်ခိုက်ခံရတယ်လည်းရှိနေပါတယ်ရှင်ဒီဗီယိုမြင်တဲ့ကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ကျမတို့ခိုင်ပန်းတို့ပါ